ဒီနေ့မြင်တွေ့ရမယ့်မြင်ကွင်းလေးကတော့တကယ့်ကိုစိတ်လှုပ်ရှားစရာလေးနဲ့စတင်ထားပါတယ်။ခြံအကျယ်ကြီးထဲမှာအေယာမကြက်စင်ကြီးတွေကိုအပြေးအလွှားလိုက်ဖမ်းနေကြတာပါ။ကြက်စင်တွေကလည်းအကောင်ကြီးသလောက်အပြေးမြန်သလိုဖမ်းတဲ့သူတွေကလည်းတကယ့်ကိုအမောတကောပါပဲ။ဒါပေမဲ့သူတို့မျက်နှာပေါ်ကအပြုံးတွေရှီမောတန်တွေကဒီနေ့မှတခုခုကိုကြီးကြီးမားမားဖန်တီးတော့မယ်ဆိုတာကိုသက်သေပြနေပါတယ်။ဟုတ်ပါတယ်။ဒီနေ့မှတော့တာမန်ဟင်းလျာမဟုတ်တဲ့အေယာမကြက်စင်ကင်ပွဲတော်ကြီးကိုမြင်တွေ့ရမှာပါ။ဖမ်းလို့ရလာတဲ့ကြက်စင်ကြီးတွေကိုတန်ရှင်းရေးလုပ်ဖို့အတွက်စမ်းချောင်းလေးစီကိုတည်လာကြပါတယ်။ရေစီးတန်တန်လေးအောက်မှာကြက်စင်တွေကိုတေချာဆေးကြောပြီးတဲ့နောက်မှာတော့အရေးအကြီးဆုံးအပိုင်းဖြစ်တဲ့ဟင်းခတ်အမွေးအကြိုင်တွေပြင်ဆင်มาတော့တယ်။ဒီနေရာမှာကျမအနှစ်သက်ဆုံးကတော့သူတို့ရဲ့ရိုးရာနီးလန်းပါပဲ။ဆက်တွေမတုံးပဲကြောက်ဖြင်ကြီးပေါ်မှာငရုတ်ကြည်ပွေးနဲ့ငရုတ်ကောင်းစီတွေစားချမ်းတွေငရုတ်သီးတွေကိုကိုယ်တိုင်အားရပါရထောင်းကြတာပါ။ပြီးတော့အဲ့ဒီဟင်းခတ်အနှစ်တွေရဲ့ထောပတ်တုံးအကြီးကြီးတွေရဲ့ကိုရောနေလိုက်ပါတယ်။အဲ့ဒီနောက်မှာတော့ကြက်စင်ကြီးတွေရဲ့အသားတွေကိုအရသာစိတ်ဝင်သွားအောင်လက်နဲ့အသေးချာပွက်လိမ့်ပြီးနေဖက်ကြတဲ့မြင်ကွင်းကတော့တကယ့်ကိုသွားရည်ကြစရာပါပဲရှင်။ကြက်စင်တွေနေပြီးသွားတော့ကင်ဖို့အတွက်မိဖို့လိုလာပါပြီ။သူတို့ကအသင့်လုံမိဖို့တွေမသုံးပါဘူး။မြေပြင်ပေါ်မှာပဲအုတ်ခဲတွေချစီထင်းတွေမီးသွေးတွေထည့်ပြီးကိုယ်တိုင်မိဖို့ကြီးတစ်ခုတိဆောက်လိုက်ကြပါတယ်။အဲ့ဒီနောက်မှာတော့ကြက်စင်ကြီးတွေကိုတန်ချောင်းရှည်ကြီးမှာတေချာစွတ်ပြုံးမကြအောင်တန်ကြိုးလေးတွေနဲ့တေချာချီပြီးမီးတောက်ပေါ်ကိုတင်လိုက်ပါတော့တယ်။ဒီအပိုင်းကတကယ့်ကိုလက်ဝင်ပြီးပင်မတဲ့အပိုင်းမှာမိခုငွေတွေအပူရှိန်တွေကြားထဲမှာကြက်စင်ကြီးတွေကိုတလဲစီလှည့်ပေးရပါတယ်။အသားတွေချောက်မသွားအောင်ထောပတ်ရည်တွေထက်ခါတုပ်လိမ့်ပေးနေရတာကိုကြည့်ရင်သူတို့ဒီဟင်းလျာပေါ်မှာဘလောက်တောင်စေတနာထည့်ထားလဲဆိုတာမြင်နိုင်ပါတယ်ရှင်။အချိန်အတော်ကြာမီးအေးအေးနဲ့กินပြီးရဲ့နောက်မှာတော့ကြက်စင်ကြီးတွေကရွှေအိုရောင်တန်းပြီးအပေါ်ရန်ကအရန်ကိုကြော့ရော့နေမဲ့ပုံပါပဲ။မီးပေါ်ကချလိုက်တာနဲ့အသားတွေကနူးဤနေပြီးအယိုးကနေအလွယ်တကူကွာကျလာပါတော့တယ်။ဒီလောက်ပင်ပန်းလှုပ်ထားရတော့သူတို့ကိုယ်တိုင်အရင်ဆုံးမြည်ဆန်းကြည့်ကြပါပြီ။မပြောဘက်အကြီးကြီးပေါ်မှာထမင်းဖြူပူပူလေးတွေဖြန့်အပေါ်ကနေစိတ်သားဟင်းတွေဆန်းပြီးတော့ခုနကကင်းထားတဲ့ကြက်စင်ကင်အတုံးကြီးတွေကိုတင်လိုက်ပါတယ်။ကြက်စင်မောင်အေယာမကြီးကိုအားရပါရကိုက်စားလိုက်တဲ့သူတို့ရဲ့မျက်နှာအမူအရာတွေကဘလောက်တောင်အရသာရှိလဲဆိုတာစကားနဲ့တောင်ဖော်ပြစရာမလိုတော့ပါဘူး။ဒါပေမဲ့ဒီဗီဒီယိုရဲ့တကယ့်အသက်ကတကယ့်ရည်ရွယ်ချက်ကသူတို့ကိုယ်တိုင်စားသုံးဖို့တသက်မဟုတ်ပါဘူးရှင်။သူတို့ပင်ပန်းချက်ပြုတ်ထားတဲ့ဒီဟင်းလျာတွေကိုဘိုးဘွားရိတ်တာကအဖိုးအဖွားတွေစီတွားရောက်လှူဒန်းခဲ့ကြပါတယ်။ငှက်ပြောဖက်လေးတွေပေါ်မှာထမင်းရည်ဟင်းရည်သူတို့ကိုယ်တိုင်မိကိုတထောင်ထောင်ကြားကကင်ခဲ့တဲ့ကြက်စင်ကင်းနုနုအီအီလေးတွေကိုအဖိုးအဖွားတွေရှေ့ချပေးလိုက်ပါတယ်။အဖိုးအဖွားတွေကလည်းအရသာရှိရှိသုံးဆောင်နေကြတာကိုကြည့်ရတာတကယ့်ကိုရင်နဲ့နှွေးထွေးသွားစေပါတယ်။သူတို့ရဲ့ပင်ပန်းမှုတွေအကုန်လုံးကအဖိုးအဖွားတွေစားနေတဲ့မြင်ကွင်းလေးကိုမြင်လိုက်ရတာနဲ့တင်ပျောက်ကွယ်သွားမှအသေးချပါပဲရှင်။အစပိုင်းမှာရီမောပျော်ရွှင်စရာတွေနဲ့စတင်ခဲ့ပြီးအဆုံးသတ်မှာတော့တကယ့်ကိုအတိတ်ပဲရှိတဲ့အလှလေးတစ်ခုနဲ့အဆုံးသတ်သွားခဲ့တဲ့ဒီဗီဒီယိုလေးကိုကြည့်ရှုသူတွေလည်းသဘောကျနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်။ကျမတို့ channel လေးကနေနောက်ထပ်လည်းဘလို့စိတ်ဝင်စားစရာဇာတ်လမ်းလေးတွေဗီဒီယိုလေးတွေကိုပြန်လည်တင်ဆက်ပေးသွားမလဲဆိုတာကိုဆက်လက်စောင့်မျှော်အားပေးကြပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်။